ပြည်သူတွေအတွက်ပူးတွဲရရှိနိုင်မယ်စိတ်ဝင်စားဖို့ကောင်းတဲ့ပွဲခန္ဓာမျိုးမျိုးကိုရှိုက်ကူးတင်ဆက်ပေးနေတဲ့ရှင်ကုန်မြင့်ကွင်းကျဲအစီအစဉ်ကိုတင်ဆက်ပေးတော့မှာပါဒီတစ်ခါမှာတော့ရှင်ကုန်မြင့်ကွင်းကျဲအစီအစဉ်ကနေအင်းရဲ့ဘီကမ်နီလီမိတက်ကနေပြီးတော့ထပ်မံတင်သွင်းပြန်ပြလိုက်တဲ့ ဒီကနေ့ခန်းနာကိုတော့ရန်ကုန်မြို့ပြည်လန်းနယ်တင်းလန်းတောင်မှာရှိတယ်မကြသေးခင်အချိန်ကမှဖွင့်လှစ်ထားတယ်တင်းလန်းရှော့ပင်းစင်တာမှာကျွန်မပြုလုပ်နေရပဲဖြစ်ပါရဲ့ရှင်ဒီကနေ့ခန်းနာကိုတော့ဘယ်လိုမျိုးအခမ်းအနားစီစဉ်နေတဲ့စီစဉ်ကျင်းမာနေလဲဆိုတော့သိရဖို့အတွက်ပရိသတ်တွေကမုန်းနဲ့တူတူဆက်လက်လိုက်ပါပြီးတော့မှကြည့်ရှုပေးကြပါအောင်ရှင် LOVICUTE Enge skin care တွေကတော့ apple revitalizing cream, lemon whitening cream, pomegranate anti-aging cream, blueberry nutri cream, snail repel brightening cream, vita c perfect night cream နဲ့ snail complete mickey cream အစရှိတဲ့ skin care product တွေပဲဖြစ်ပါတယ် LOVICUTE skin care တွေဟာသဘာဝမှရတဲ့အဆင်းမြင့်တွေနဲ့ဟောဆက်ထုတ်လုပ်ထားတဲ့အတွက်အသားရည်ကိုဖြူခွေးတောက်ပတင်းရင်းစေပြီးရည်တဲ့ခန်းချမှုကိုအပြည့်အဝကာကွယ်ပေးပါတယ် LOVICUTE skin care နဲ့ Enge dietary supplement product ကုန်ပစ္စည်းသစ်မိတ်ဆက်ပွဲနဲ့အရောင်းမြင့်တင်ပွဲအခမ်းအနားမှာတော့အိမ်မက်ဆောင်ရမှတည်တန့်ရှင်ခိုင်ပွင့် Melody Wall တည်တန့်ရှင်ဝီထန်းနဲ့တည်တန့်ရှင်ကြောကြောတို့ကယူကျွားတဲ့တည်တန့်ရှင်များနဲ့ပြီးစုဖြောပြခဲ့ကြပါတယ်အိမ်နောက်မှာတော့ခမ်းအနားနဲ့ပတ်သက်ပြီး EMP Co Ltd ရဲ့ Sales and Marketing Manager မတ်တင်မာဝေက အခုလိုပဲဖြေကြားပေးခဲ့ပါတယ်ရှင် အမေမင်္ဂလာပါ မင်္ဂလာပါ ဟုတ်ကဲ့ပါရှင်ဒီနေ့ခန်းနာဆိုလို့ရှင်အမားတို့ EMP Company Limited ကနေပြီးတော့အခုအရောင်းမြင့်တင်ပွဲရဲ့နောက်ပြီးတော့LOVICUTE ကုန်ပစ္စည်းသစ်မိတ်ဆက်ပွဲရဲ့ Enge product တွေရဲ့ကုန်ပစ္စည်းသစ်မိတ်ဆက်ပွဲပါတယ်ဆိုတော့ဒီနေ့ခန်းနာမှာဘယ်လိုအစီအစဉ်တွေကိုထည့်သွင်းစီစဉ်ထားလဲဆိုတာကိုလည်းပြောပြပေးပါအောင်ရှင် ကျမတို့ဒီနေ့ပွဲမှာပေါ့နော်ရောက်လာတဲ့ကတ်ဆယ်မာတွေအတွက်ပေါ့နော်ဖြောပြင်းအစီအစဉ်တွေပါမယ်လက်ကီရောအစီအစဉ်တွေပါမယ်ကန်ဆမ်းမဲအစီအစဉ်ပေါ့နော်ပြီးလို့ရှိရင် question answer ပါမယ်ပြီးတော့အထူးအနေနဲ့စကင်းပေါ့နော်ဒီရေပြားကိုဆက်တက်ပေးတဲ့အစီအစဉ်တွေပါပါတယ်ဟုတ်ကဲ့ပါရှင်အခုလိုမျိုးသိလို့တမရတွေကိုဖြေကြားပေးရတဲ့အတွက်အမအိုအမဒီ4ကနေအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ကျမလည်း MRD4 အထူးပဲကျေးဇူးတင်ပါတယ်အဲ့နောက်မှာတော့မော်ရယ်ညီမငယ်လေးများက LOVICUTE skin care နဲ့ Enge dietary supplement မှ product များနဲ့ product show ပြသခဲ့ကြပါတယ် LOVICUTE skin care နဲ့ Enge dietary supplement product တွေနဲ့ပတ်သက်ပြီးရှင်းလင်းပြောကြားပေးခဲ့ပါတယ် LOVICUTE skin care နဲ့ Enge dietary supplement product တွေနဲ့ပတ်သက်ပြီး EMP Company Limited မှတာဝန်ရှိသူတို့ဖြစ်တဲ့ product manager Dr. မျိုးဝနတွေကအခုလိုပဲပြောပြပေးခဲ့ပါတယ်ရှင် ကိုရေမင်္ဂလာပါမင်္ဂလာပါပါဟုတ်ကဲ့ပါရှင်ပထမအဦးဆုံးအနေနဲ့ကိုတို့ EMP Company Limited ကနေပြီးတော့တင်သွင်းပြန်ပြလိုက်တဲ့ LOVICUTE product တွေရဲ့ Enge product တွေနဲ့ပတ်သက်ပြီးတော့တို့တွေရဲ့အရေးသွေးပိုင်းဆိုင်ရာဖန်တီးမှုတွေနဲ့နောက်ပြီးတော့ quality တွေနဲ့ပတ်သက်ပြီးတော့လည်းသိချင်ပါတယ်ရှင် LOVICUTE skin care တွေကတော့ကိုရီးယားနိုင်ငံကနေပြီးတော့ထုတ်လုပ်တာဖြစ်တဲ့အတွက်အရေးသွေးနဲ့ပတ်သက်ပြီးတော့လုံးဝစိတ်ချရပါတယ်နောက်ကကျွန်တော်တို့ EMP ကဖြန့်ချိတဲ့ Enge dietary supplement တွေကဆိုရင် GMP HACCP နဲ့ ISO 22000 လက်မှတ်တွေ HALA certificate တွေရရှိထားတဲ့ Taiwan စက်ရုံ ATP ကနေထုတ်လုပ်ထားတာဖြစ်တဲ့အတွက်လူမျိုးဘာသာမရွေးကြားမှမရွေးယုံကြည်စိတ်ကြစွာသုံးစွဲနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အကိုတို့ EMP Company Limited အနေနဲ့နောက်ထပ်ရှေ့ဆက်မှတ်ခီးလန်းကိုလည်းသိချင်ပါတယ်ရှင်အခုလောလောဆယ်တော့ကျွန်တော်တို့ EMP Company ကအခုမိတ်ဆက်သွားတဲ့ LOVICUTE skin care နဲ့ဒီ Enge dietary supplement တွေပေါ့ နောက်ထပ်လူသုံးကုန်ပစ္စည်းတွေနောက်ရေသွေးမြင့်ဆေးပစ္စည်းတွေကိုဖြန့်ချိလျက်ရှိပါတယ်ရှေ့ဆက်ပြီးတော့လဲ LOVICUTE skin care အပြင် LOVICUTE cosmetics တွေနောက်ထပ်ရေသွေးမြင့်ဆေးပစ္စည်းတွေကိုထပ်မံဖြန့်ချိဖို့အစီအစဉ်ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အကိုတို့ EMP Company Limited အနေနဲ့အခုရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့ MRT4 ပရိသတ်တွေအတွက်ကိုလည်းအလားပါနဲ့ဆိုင်တဲ့အကြံပေးစကားလက်ဆောင်လေးပြောကြားပေးပါအောင်ရှင် အလားပါနဲ့ပတ်သက်ပြီးတော့ဆိုရင်များသောအားဖြင့်လူဆိုတာအသက်25နဲ့30ကျော်လာပြီဆိုရင်ပြောရရင် collagen လိုမျိုးတွေဆိုကျဆင်းလာပြီဒီအတွက်မျက်နှာမှာဆိုရင်အရေပြားတွေကတင်းရဲမှုမရှိတော့ဘူးကျော်တွဲလာမယ်ညိုစက်တွေမဲစက်တွေပေါ်လာမယ်တင်းထိတ်တွေပေါ်လာမယ်ဒါမျိုးဆိုရင်ကျွန်တော်တို့သဘာဝအပေးတဲ့ဖြည့်စွက်အစာလေးကိုပုံမှန်စားသုံးပေးမယ်ဆိုရင်သူတို့အရွယ်မတိုင်ခင်အိုမင်းရော်တွေကိုကာကွယ်နိုင်မယ်ရှိနေမယ့်အားတွေကိုလည်းပပြောင်းနိုင်မယ်ပေါ့အရေသွေးနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ LOVICUTE skin care ကိုရော Enge dietary supplement ကိုကျွန်တော်တို့ကုမ္ပဏီကအပြည့်အဝအာမခံနိုင်ပါတယ်ဒီ MRD4 ကိုကြည့်ရှုနေတဲ့မိဘပြည်သူများဘက်က
ပုံမှန်သုံးဆွဲပေးမယ်ဆိုရင်စိတ်ကြင်နံမှုရစေမယ်လို့ကျွန်တော်အပြေးအဝအမှားခံနိုင်ပါတယ်ခင်ဗျာโอเคပါရှင်အခုလိုမျိုးတိလို့တမရတွေကိုဖြည့်ကြပေးရတဲ့အတွက်အခု MRT4 ကနေအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျွန်တော် EMP ကုမ္ပဏီကလည်းခုလိုမျိုးပြည်သူတွေကိုပြောပြခွင့်ရတဲ့အတွက် MRT4 ကိုရောကျေးဇူးနေတဲ့ပြည်သူတွေကိုရောအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအဲ့နောက်မှာတော့ပြောရှင်မွေရာဂိမ်းအစီအစဉ်များ Go အစီအစဉ်များ Lucky Draw အစီအစဉ်များကိုဆက်လက်ကျင်းပခဲ့ကြပါတယ် LOVICUTE Skin Care နဲ့ NG Dietary Supplement များကိုကိုယ်တိုင်သုံးဆွဲနေတဲ့ Customer တအုံးနဲ့လည်းအခုလိုတွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်ရှင်ဒီမှာလေးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့ပါရှင်ပထမအဆုံးအနေနဲ့ Customer တယောက်အနေနဲ့ညီမလေး LOVICUTE Product တွေရဲ့နောက်ပြီးတော့ NG Product တွေရဲ့ပေါ့ညီမလေးအမြင်ကိုလည်းသိကျင်ပါတယ်ရှင်ဟုတ်Loving Chu ကတော့ဟိုညီမဟို night cream ပဲသုံးပူရပါတော့။သူကတော့ဟိုလိမ့်လိုက်လို့ရှင်ပော့ပော့ပါပါလေးနဲ့သုံးလို့အဆင်ပြေရဲ့ဟို night cream တစ်မျိုးပါပဲ။ NZ ကတော့ညီမဟို skin and hair care dream တောက်တယ်။ပြီးတော့ daily fiber တောက်တယ်။ညီမ1နေ့ပါချုပ်တတ်တော့လေ။အဲ့တောက်တယ်အဆင်ပြေပါရှင်။နောက်စပင်လေးလည်းအရင်ကျွတ်တယ်လက်သေးချစ်သေးလေးလည်းမကောင်းငငယ်လေးကလေးရလေး။အဲ့တောက်လိုက်တာတစ်ပတ်လောက်လဲကြာအောင်စပင်ကျွတ်တာတွေပါတော်တော်လေးကိုတက်တာသွားပါရဲ့ရှင်။ဟုတ်ဟုတ်ကဲ့ပါရှင်ဒီနေ့ရဲ့ကွန်ပစ်စစ်သိမ်းမဲဆက်ပွဲအခမ်းအနားအထိမ်းအမှတ်နေနဲ့ညီမလေးကနေပြီးတော့ EMP Company Limited အတွက်အမှတ်တရစကားလက်ဆောင်ပြောကြားပေးပါအောင်ရှင်။ဒီ EMP Company လည်းခုကနေစပြီးတော့ပို့ပြီးတော့ဒီတက်အောင်မြင်ပါစေ။အဆက်အသွယ်ရရာဟိုဟာပစ္စည်းတွေလည်းဒီတက်ပို့ပြီးတော့များများတင်သွင်းနိုင်ပါစေလို့ဆုတောင်းပေးပါရဲ့ဟုတ်။ဟုတ်ကဲ့ပါရှင်နောက်တစ်ခုကကြတော့အခုနောက်ဆုံးအနေနဲ့ညီမလေးက MRT4 ကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအတွက်အသားရီထိမ့်သိမ်းမှုပိုင်းဆိုင်ရာအကြံပေးစကားလက်ဆောင်လေးပြောကြားပေးပါအောင်ရှင်။ဒီကိကတော်တော်လေးကိုအသားရထိန်သိမ်းပေါ့အရင်ရေးကြည့်ပါရဲ့ဟိုညီမလည်းအရင်တော့အဲ့လိုမျိုးတွေလောက်ရမယ်မသိဘူးပေါ့နော်နောက်တော့မှဒီကမိုင်းနဲ့တော်တော်မှ night cream လေးလိမ့်ကြည့်ပါလားဘာလားဆိုပြီးတော့ပေါ့နော်အဲ့လိုမျိုးဆိုလိမ့်ကြည့်ရဲ့နောက်ဟို supplement နေရာလဲတကူလုံးအတွက်ပါအကျိုးရှိရဲ့ဆိုပြီးတော့တောက်ကြည့်ပါဆိုပြီးညီမတောက်ကြည့်ရတော်တော်လေးကိုအဆင်ပြေပါရဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အခုလိုမျိုးတိလို့တမရတွေကိုပြည့်ပြည့်စုံစုံဖြည့်ကြပြည့်ညီမလေးကို MRT4 ကနေအထူးပဲကျေးဇူးတင်ရှိပါရဲ့ရှင်ဟုတ်ကဲ့ညီမလည်း MRT4 ကိုကျေးဇူးတင်ပါရဲ့ရှင်ပရိသတ်များရှင်အခုဆိုရင်တော့LOVICUTE Skin Care Product တွေနဲ့ NG Dietary Supplement Product ကုန်ပစ္စည်းသိမ်းမဆက်ပွဲနဲ့အရောင်းမြင့်တင်ပွဲအခမ်းအနားကိုတင်ဆက်ပေးကြတာပဲဖြစ်ပါရဲ့ရှင်။ရန်ကုန်မြင့်ကွင်းကျေးအစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရဲ့ရှင်။ပရိသတ်များအားလုံးတာယာပြောင်မျိုးတဲ့ဘဝခီလန်ကိုရှောင်လန်းနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းမိလိုက်ပါရဲ့ရှင်။